ရှင် Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတက်ဆက်ပြီးတော့မဲ့သတင်းအကြောင်းအရာတွေကတော့လိုင်ဇာနီရဟယင်ပြစ်ချခံရစစ်ကောင်စီတပ်ဖွဲ့ဝင်6ဦးသေဆုံးပြီးရဟယင်မှုကိုအရှင်းဖမ်းရမိဆိုတဲ့အကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတက်ဆက်ပြီးတော့မှာဖြစ်ပါတယ်ဇန်နဝါရီ3ရက်ဒီကနေ့မနက်ပိုင်းကကချင်ပြည်နယ်ဝိုင်းမော်မြို့ရှိ KIA ဌာနချုပ်အနီးတွင်အကြမ်းဖက်စစ်ကောင်စီရဲ့ရဟယင်တစီကိုကချင်လွတ်လပ်ရေးတပ်မတော် KIA ကပြစ်ချလိုက်ပြီးရဟယင်မှုဖြစ်သူ DSA မတ်စင်45ကျောင်းစင်ပုံမှုစောမျိုးတန်ကိုဒဏ်ရာများနဲ့အတူအရှင်းဖမ်းဆီးရမိခဲ့ကြောင်းသိရှိရသည်အဆိုပါရဟယင်ပြစ်ချခံရမှုဖြစ်စဉ်တွင်ရဟယင်ပေါ်တွင်လိုက်ပါလာသူအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်6ဦးမိလောင်သေးဆုံးခဲ့ကြောင်းသိရှိရသည်ဆက်လက်ပြီးလက်ခတ်တောင်နှင့်ရှေးတန်းစခန်းတွေကို KNU ပြောရေးဆိုခွင့်ရှိသူတွားရောက်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ် KNU နဲ့ပူးပေါင်းတပ်တွေလောင်းနေချီပြီးတည်ယူထားတဲ့လက်ခတ်တောင်စခန်းနဲ့အာရှလမ်းမကြီးနေတဝိုက်ကရှေးတန်းစခန်းတွေစီ KNU ပြောရေးဆိုခွင့်ရှိသူဘရိုဆော်တော်နီကတွားရောက်ကြည့်ရှုခဲ့တယ်လို့ဆိုပါတယ်တမဟာ6နံမီတဲ့ကရှေးတန်းစခန်းနေစီတွားရောက်ခဲ့တဲ့ရက်တိကျောက်ကိုမသိရပါပဲ။နှစ်တကူကာလအတွင်းဖြစ်တယ်လို့ KNU ဘို့ကဒီနေ့မှအသိပေးပါရယ်။တွားရောက်ခဲ့တဲ့တက်စခန်းနေမှာလက်ရှိနိုင်ငံရေးနဲ့စည်ရေးချင်းတွေကို KNU ဘို့အလုံးမှုဆောင်ဖြစ်သူဘရိုဆော်တော်နီကရှင်းလင်းသိပေးတာတွေလှောက်ဆောင်ခဲ့တယ်လို့ KNU ကဖော်ပြပါရယ်။ KNU ကထုတ်ပြတယ်ဓာတ်ပုံတွေအရ KNU တမဟာ6လောက်ခန့် Cobra စကြောင်းကောင်းဆောင်ဗိုဒါဘုံနဲ့တွေ့ဆုံခဲ့တာကိုသိရပါရယ်။ကဲနျူတမချောင်းစည်ရေးလှူရှာမှုနယ်မြေထဲမှာပါတယ်ထိုင်းမြန်မာနယ်ဇန်မြောင်းရီမျိုးနီကစစ်ကောင်စီရဲ့လက်ခတ်တောင်စခန်းကုန်းကိုပြီးခဲ့တဲ့နှစ်ဇူလိုင်လအတွင်းကဲနျူနဲ့ပူးပေါင်းတပ်တွေကတည်ယူထားတာပါဆက်လက်ပြီးစစ်ကောင်စီကောင်းဆောင်မင်းအောင်လှိုင်ကတရုတ်နိုင်ငံသမ္မတနဲ့တွေ့ဆုံနေဆိုပြီးဓာတ်ပုံကို Photoshop နဲ့ပြုလုပ်ကာဂျင်းထက်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်စစ်ကောင်စီကောင်းဆောင်မင်းအောင်လှိုင်ကိုတရုတ်နိုင်ငံသမ္မတရှီကျင်ဖင်ကလက်ခံတွေ့ဆုံခဲ့ဘူးခြင်းမရှိပေမဲ့စစ်ကောင်စီ lobby တွေကတော့မင်းအွန်လိုင်းနဲ့ရှီချစ်ပြေတွေ့ဆုံပြီးရှားမြောက်ကိစ္စကိုဆွေးနွေးတဲ့အောင် Photoshop နဲ့ဓာတ်ပုံကိုပြုပြင်ခဲ့ပြီးတော့ဂျင်းထည့်နေပါတယ်။အဲ့ဒီလိုဂျင်းထည့်ပြီးပြည်သူတွေကိုတရေမှဖြန့်ချီရေးတယ်။ Post ကိုတင်ထားတဲ့သူကတော့စက်သွေးအမည်နဲ့ Facebook အကောင့်ပါပဲ။အဲ့ဒီ Post ရဲ့ပြန့်နှံ့မှုက Like 87 Comment 4ခုနဲ့ Share 9ခုရှိတာတွေ့ရပါတယ်။အဲ့ဒီ Post ကိုအခြားစကောင်စီ Lobby အကောင့်တွေကပါထပ်ပြီးဝေမျှထားတာတွေ့ရပါတယ်။အဆိုပါတရေမှကို Fake Chess Team မှာစစ်စစ်ကြည့်တဲ့အခါမှာတရုတ်နိုင်ငံသမ္မတကစစ်ကောင်းဆောင်မင်းအောင်လှိုင်နဲ့အပြင်းမတစ်ကြိမ်တစ်ခါမှာတွေ့ဘူးတာမရှိဘဲမတရားဖန်ဆီးထိန်းသိမ်းခံထားရတယ်။မြန်မာနိုင်ငံတော်သမ္မတကြီးဝင်းမြင့်နဲ့တွေ့ဆုံတော့ကပုံကိုယူပြီး Photoshop နဲ့ပြုပြင်သုံးချထားတာသာဖြစ်ကြောင်းအဆအဆုံးပြုပြင်ဖန်တီးတင်ဆက်ချက်နဲ့ဖန်တီးထားတဲ့ဂျင်းမျိုးစားဖြစ်နေတာတွေ့ရပါတယ်။မြန်မာပြည်သူတွေကိုထင်အောင်ထင်မှဖြစ်စေရန်အကြောင်းအရာချက်လက်များကိုလည်းလိုသလိုလိမ့်လည်းအသုံးပြုထားသလိုပြည်သူတွေထင်အောင်ထင်မှဖြစ်အောင်ရေးသားထားတာလည်းတွေ့ရပါတယ်။အဲ့ဒီလိုလွတ်လပ်ပြီးစိတ်ချယုံကြည်ရတဲ့သတင်းဌာနတွေမှာလည်းဒီသတင်းအကြောင်းအရာတွေနဲ့ပတ်သက်ပြီးဖော်ပြရေးသားထားတာမတွေ့ရပါဘူး။တရုတ်နိုင်ငံသမ္မတရှီကျင်းဖင်နဲ့စစ်ကောင်စီကောင်ဆောင်မင်းအောင်လှိုင်တို့ကအပြင်းမတစ်ခါမှတော့မတွေ့ဘူးတော့ဘူး။ Photoshop နဲ့ရှမ်းမြောက်ပိုင်းကိစ္စတွေ့ဆုံဆွေးနွေးတဲ့အောင်ရေးသားထားတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ကောင်စီလော်ဘီမီဒီယာများမှာဝါရဖြန့်တရင်မှာကို fact check အရာကြည့်ရမယ်ဆိုရင်အစအဆုံးလုံးကြံဖန်တီးတင်ဆက်ချက်ဖြစ်နေတာတွေ့ရပါတယ်မြမပြည်မြောက်ပိုင်းတွင်နေတော့မှမယ်သုံးဘွယ်ရဲ့2029စစ်စင်ရဲ့ကြောင်းတမျိုးပြီးတမျိုးသိမ့်ပိုက်ခံနေရတဲ့တရင်ကိုဖုံးကွယ်ချင်တာကြောင့်သွေးဥသွေးတဲ့နဲ့လိမ့်လိုက်ပြောဆိုပြီးတရင်မှာတွင်နေပြည်သူတွေကိုလိမ့်လိုက်တရင်ဖြတ်နေတာဖြစ်ကြောင်းစစ်စစ်တွေ့ရှိရပါတယ်အခုလိုတရင်မှာဖြန့်ဝေပြီးထဲတဲ့ဂျင်းတွေရှိတာကြောင့်ပြည်သူတွေအနေနဲ့သတိထားတဲ့နေအတွက်Fact checks team အစီအစဉ်ဖော်ပြလိုက်ရတာပါ။ပြည်သူတွေအနေနဲ့စိတ်ထဲမတည်မကြဖြစ်နေတဲ့သတင်းမျိုးတွေရှိရင်လည်းသတင်းလာကျင်းလာ page နဲ့ message box ကနေစစ်ဆေးမေးမြန်းနိုင်ပါတယ်။သတင်းလာကျင်းလာခွဲခြားသိမြင်ပြည်သူလူထုတည်းအလုံးကျင်းထက်ခံရခြင်းမှာကင်းဝေးပျော်ရွှင်နိုင်ကြပါစေ။ချင်းပြည်နယ်တောင်ပိုင်းမင်းတပ်မျိုးပေါ်တွင်စစ်ကောင်စီတပ်စခန်းများနဲ့ချင်းကောက်ဝေးတပ်များမင်းတပ်မျိုးကြောင့်ဇန်နဝါရီလတရနေ့မှာတိုက်ပွဲဖြစ်ပွားခဲ့ကစစ်ကောင်စီဘုံမှုတူစနိုက်ပါကြီးထိမှန်ခဲ့တယ်လို့ CDF မင်းတပ်ကဒီနေ့မှာထုတ်ပြန်ပါတယ်။မင်းတပ်မျိုးပေါ်အရှိရင်ပြင်ဘက်ချမ်းမှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်များကပြည်သူနဲ့နှလုံးအားမီးရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်စစ်ကောင်စီတပ်ဖွဲ့တွေကတိုက်နယ်လေးဘက်ကိုလက်နက်ကြီးပစ်ခတ်တာကြောင့်ပြည်သူသုံးပြင်းထန်တရားရရှိခဲ့တယ်လို့သိရပါတယ်။မနေ့ကဇန်နဝါရီလ2ရက်နေ့တွင်စစ်ကောင်စီကတိုက်နယ်လေးဘက်ကိုလက်နက်ကြီးများထပ်မံပစ်ခတ်ခဲ့တာကြောင့်လူနေအိမ်သုံးလုံးပျက်စီးခဲ့ပါတယ်။ CDF မင်းတပ်အနေဖြင့်တိုက်ပွဲများဆက်လက်ဖော်ဆောင်နိုင်ရန်အတွက် Project Mendan 2024 ကမ်ပိန်းတွင်မိဘပြည်သူများပ
Bawin Api Binanelu, Tupian Jama Popia Tabari, the Chinamabe Minta Mune, Pidu Choye Puega, Minta Mune, Dreshi, Nan Siria Mia, Alo, Nete Janwai Lati and Niga Sapi, Yabang Tong Sedri, Pidu Choye Puetan, Alewi of Jane, Alewi of Jim Shire, Nan Siria Mago, Disewinani, A Pipe Ye Yumumia, Sanga Tomelo, Minta Mune, Pidu Choye Puega, Janwai Lati and Yaswepin, Tupian Evari, Salabi, Dangu Kianwe, KNU Tamia, Paiso Tari, Sakansi Tasakanaku, Song Quatra Piece, where Changyangu, then Sapi Bami. Kayem Yutasi on KNU. Tau Tangu Kiai, Taman Name Dreshi, another Sakansi Tati. Tasakanakua, Song Quatra Piece, or Chang, KNU Bohoga, Yenetopiani. Tamane, Totabu, Tandabe Mune, Munibo Jiwa Usu Dreshi, Police Salo Jiwa, Boba by Dejai Midwe, Taswet Hado Sakasana Selaushi, Kamaya. ငါရရှိစတဲ့တက်စကန်နေ2023ဒီဇင်ဘာလ31ရက်တွင်စကန်စွန်ခွာသွားခြင်းဖြစ်ကြောင်းဖော်ပြသည်အဆိုပါတက်စကန်ကိုကေမျိုးသားလူမျိုးရေးတမတော်ကန်နာလီမှာရိတ်ခါလမ်းကြောင်းများဖြတ်တောက်ထားသည်မှာ6လရက်ရှိပြီဟုသိရသည်ထို့ပြင်ကလောင်မီတဲ့ခြေရွာပိုင်းမြေများတွင်တက်ဆွဲထားသောစကားခါ20လောက်ရှိခမရငါရရှိစတဲ့တက်စကန်များမှ2024ဇန်နဝါရီလ2ရက်တွင်စကန်စွန်ခွာထပ်ပြီးသွားသည်ဟုထုတ်ပြန်သည် ရင်းကလောင်မီတဲ့တက်စကန်ကိုရိတ်ခါလမ်းကြောင်းဖြတ်တောက်ထားသည်မှာတောင်းလောက်ကန်ကြာမြင့်ပြီဖြစ်သည်ဟုအသိပေးသည်ထို့သို့ရိတ်ခါပြတ်တောက်ထားသည်အတွက်ကြောင့်တက်စကန်တွင်ရှိစက်ကောင်စီတပ်သားများမှဒုက္ခများစွာခံနေရပြီးနောက်ဆုံးတွင်စက္ကန်းအားဆုံးခွာထပ်ပြီးသွားရခြင်းဖြစ်သည်ဟုကေအန်ယူကထုတ်ပြန်သည်အဆိုပါစက္ကန်းများတက်ရောက်ရှင်းလင်းစဉ်အတွင်းဖလေးစာလိုတက်စကန်တွင်မှခရယံများစွာကိုလည်းသိရှိ
ောင်6တွင်စစ်ကောင်စီတပ်ကဓမ္မ66မှာဦးဆောင်ပြီးတောဦးခရိုင်တွင်နေထိုင်သောကရင်လူမျိုးများမြေလန်စနစ်ဖြင့်လူမျိုးတုံးရှင်လင်းရေးစစ်စင်ရေးတွင်ဝင်ရောက်ကျူကျော်လာခဲ့သောတပ်စခန်းများဖြစ်သည်ဟုဆိုသည်အဆိုပါတပ်စခန်းများကရင်မျိုးသားလူမျိုးရေးတမတော် KNL တရင်ချောင်းမှရှင်လင်းရေးလုပ်ငန်းများလှုပ်ဆောင်ခဲ့ပြီးနောက်မိရှုဖြက်စီခဲ့သည်ဟုထုတ်ပြန်သည်ဆလာဘီတန်ရွှဲမြို့ကိုစစ်ကောင်စီတပ်ကဖျက်လေးဖျက်လုထားသည်ဖြင့်ကုန်ပစ္စည်းများပြက်လက်ကမြို့မဆေးရှိဆိုင်ရာများပိတ်သိမ်းလာရဆဲအကြောင်းအရာကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်တန်ရွှဲမြို့ကိုစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲဖျက်လေးဖျက်ဖြင့်ပိတ်ဆို့ထားသည်ဖြင့်ကုန်ပစ္စည်းဝင်မရှိတော့ဘဲမြို့မဆေးရှိဆိုင်ရာများပိတ်သိမ်းရသည့်အထိဖျက်လာကြောင်းဒေသခံများထံမှသိရသည့်ရခိုင်ပြည်နယ်မြောက်ပိုင်းတွင်ရခိုင်တပ်တော်၏၌စစ်ကောင်စီတပ်တို့ကြားတိုက်ပွဲဖြစ်ပွားပြီးနောက်ရခိုင်ပြည်နယ်သို့အဝင်လမ်းများအလုံးကိုပိတ်ဆို့ထားခြင်းဖြစ်သည့်ဖျက်လေးဖျက်လို့ပိတ်ထားတော့ရန်ကုန်ကနေဘာပစ္စည်းမှမဝင်ဘူးစစ်ကောင်စီတပ်ကကြက်စာနဲ့ဝက်စာပဲပေးဝင်ခံနေတခြားကုန်ပစ္စည်းဆိုရင်လမ်းကစစ်ဆေးဂိမ်းပါတဲ့တည်ယူထားလိုက်တယ်ဟုတန်တွဲမြို့မှဒေသခံတူကပြောပါတယ်စစ်ကောင်စီတပ်ကပိတ်ဆို့ထားသဖြင့်ရန်ကုန်မှသာဝင်ရောက်လာသည့်အလူကျက်သွန်စီဓာတ်စီကော်ဖီစသည့်ပစ္စည်းများပြန့်လည်နေပြီးမြို့မဆေးအတွင်းရှိဆိုင်ရာများပိတ်သိမ်းရသည့်အထိဖြစ်လာသည်ဟုဆိုသည်အခုကရန်ကုန်ကတင်တဲ့ပစ္စည်းအလုံးကိုမတန်တဆဈေးတွေနဲ့ဝယ်နေရတာပေါ့။ဆိုင်းနေတော်များများလေးပြက်နေပြီ။အခုကကိုင်းရသေးဆိုတော့အသေးနံအနေနဲ့တော်တာပေါ့။ဈေးကြီးတော့ဖွင့်ထားတာပေါ့။ပိတ်လိုက်တဲ့ဆိုင်းငန်းတွေလည်းရှိတယ်။တစ်နေ့လုံးရောက်မှငွေ2000ဘူ3000ဘူရောင်းရပြန်လာရပေါ့။ရက်တော်တော်များများကဈေးဥထောင်မပေါ့ဘူး။အခုအဲ့ဒီလိုအခြေအနေမျိုးဖြစ်နေရဲ့ဟုတန်ရွှဲဈေးမှဒေသခံတို့ကပြောသည်။လက်ရှိတွင်စစ်ကောင်စီတပ်များသည်မြို့ပြင်ဝင်ထွက်များဖြင့်မြို့ရင်းသို့ဝင်ရောက်နိုင်သည့်ကျေးရွာများတွင်လည်းစစ်ဆေးရေးဂိတ်များခြားကပိတ်ဆို့ထားသည်ဟုသိရသည်။တန်ရွဲမှလည်းပစ္စည်းတွေအားလုံးပြတ်နေပြီ။ဆိုင်းနေအားလုံးလည်းဟောင်းလုံးဖြစ်နေပြီးအားလုံးငတ်ပေးရောက်တော့မယ်ထင်တယ်ဟုဒေသခံတို့ကပြောသည်။တန်ရွဲမျိုးကိုကုန်းလမ်းမှဝင်ရောက်နိုင်သည့်လမ်းကြောင်းများအားလုံးကပိတ်ဆို့ထားပြီးလေကြောင်းမှသာသွားလာနိုင်တော့လဲလေရင်လက်မှတ်ဈေးမှာတဦးတည်ရင်ငွေကျပ်2000အထိဈေးရှိသည်ဟုသိရသည်။အာဖိနာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။